ຫນွေອູ້ແລ້ວກະຍາກະບຍາແລ້ວກະຫນွေອູ້ສິດອານາຕະໂບຕິນໂບຈູຊາຫນີດາໂກຕະໂບຫຼັ້ນຫນີຢາແດ່ມຽມາປີດູລູລູແຍ່ຫນွေອູ້ຕໍ່ຫຼັ້ນຍີຫາຕະຫນິປີ້ຫມ້ຽວແດ່ຍັດມາເບອະຕັນໄດ້ຕະໃບແນ່ປີລົງໄຕໄສງາໂລແຍ່ໄສກະດີໂລເຫດສໍດາໂກອະເຕອະຊາເຈລອງຊາປຍາຕາຫນ່າຍແກ່ບາແດ່ມຽມາລູລູແຍ່ອະຕັນໄດ້ຕະໃບຫາໄຕໄສສໍကျေလောင်အဟစ်ပြတာကိုကဘာကကောင်းကောင်းကြားရပါသလားကိုကျမကိုဖန်ဒီကြားရမှာမလွဲသောတရေကိုသဘောဖြစ်ပေမဲ့နိုင်ငံအသီးသီးဟာကဘာအတိုင်ဝန်းထဲမှာပါနေတာကြောင့်မြန်မာနိုင်ငံဟာလဲချွင်းချက်မဟုတ်ပါအာနာရှင်တွေကသူတို့ရဲ့ဖနက်အောက်နိုင်ငံနဲ့ပြည်သူလူထုကိုထိမ့်ချုပ်ဖိနင်းထားခဲ့ရင်လဲကဘာကြီးဟာလဲကောင်းခဲ့ရမှာဖြစ်တဲ့အတွက်နိုင်ငံတနိုင်ငံရဲ့အရေးဟာကဘာကြီးရဲ့အရေးဝေးတာသေးတာထားအခြားနိုင်ငံအသီးသီးရဲ့အရေးလို့လဲဆိုနိုင်ပါတယ်ဒါပေမဲ့ကုလသမဂ္ဂအဖွဲ့ကြီးမှာကဘာအစီအစဉ်တစ်တွေလိုနေပြီဆိုတာဒီနေ့မြန်မာနိုင်ငံအရေးခင်းအပေါ်နှောင့်နှေးတဲ့အတန်တာပေးအဆန်ဝေးနေတဲ့ဆောင်ရွက်မှုတွေကပြနေပါတယ်ကဗျာဆရာမိုးတစ်ဝေကတော့သုံးချိန်မြောက်အတန်တိတ်တပိတ်မှာတာတာနဲ့နာနာသူ့ကဗျာနဲ့ထိတ်ငော့လိုက်ပါတယ်ကဗျာကောင်းစင်ကတတရအချိန်မြောက်ပို့တာခြင်းနဲ့လင်းပေမဲ့မှောင်နေတဲ့နာနဲ့ခင်းမှာရှင်ပေမဲ့တည်နေတဲ့ဘဝတွေစီကတိတ်ပေမဲ့ကြဲလောင်တဲ့အတန်နဲ့ကြီးကိုကြားပေမဲ့မကြားတဲ့ကဗျာကြီးထံနောက်တစ်ချိန်ထက်မှန်ပို့တာလိုက်ပါတယ်မြင်ပေမဲ့မမြင်ဟန်ဆောင်းလိုက်ကြပါဦးအတန်တိတ်တပိတ်ကြောင့်မြမပြီတဝန်းတိတာထင်ရှားလှတာကတော့လမ်းသွားလမ်းလာတွေနဲ့စီကားစုညံလေးရှိတဲ့မျိုးကြီးမျိုးငယ်အသီးသီးကလမ်းမတွေပါပဲနေကင်းကြောင်တောင်းရှင်းလင်းတိတ်ဆိတ်သွားလိုက်ပုံများသတင်းဌာနတွေနဲ့နိုင်ငံသား channel လစ်တွေရဲ့မှတ်တမ်းဓာတ်ပုံပေါင်းများစွာမှာအထင်ရှားတွေ့နိုင်ပါတယ်နိုင်မောင်အောင်သွင်းရဲ့ကြပြားထဲမှာတော့လမ်းတွေမာကြောခိုင်မာဆိုပါ6တွေ့ပုံကို6ချားပွဲပြတယ်6တော့လမ်းများဆိုတဲ့လက်တွေ6တလို့လမ်းတွေ6ကြလမ်းတွေတူတူခါခါ6ကြမြို့လေကောင်ကြီးတော့6တလို့လမ်းတွေ6 6ချားချား6ကြအာနာရှင်စန့်ကျင်ရေးအတွက်လက်သီးစုပ်ကိုဖြေမရသေးဘူးညီညွတ်သောနှလုံးသွေးတွေနဲ့တယောက်နဲ့တယောက်ပွေဖက်ကြလမ်းတွေမာကြောခိုင်မာစွာ6တွေ့ကြမောင်လင်းရဲ့ရဲ့ကြပြာမှာတော့ဒီဖေဖော်ဝါရီတရက်နေ့ကိုမီဟီအာခန်ပြည်ကြီးတော်လှန်တဲ့နေ့လို့ဆိုလိုက်ပါတယ်မီဟီအာခန်ပြည်ကြီးတော်လှန်တဲ့နေ့ဈေးဆိုင်တွေကဖွင့်တာလဲမမီမဖွင့်တာလဲမမီခွေးတွေကဒစီစီနဲ့မှုလူတွေကစိတ်တွေလဲညီအတွေးတွေလဲနီနှွေဦးစီတည်ရည်ရည်နဲ့မှုတနှစ်စမ်းတော့လမ်းတွေလဲရေရာပြီးပန်းတွေလဲဝေစာပြီးတိတ်ဆိတ်မှုဆိုပေမဲ့ဒစီစီနဲ့မှုကြပြာဆရာကအကောင်းမြင်စိတ်နဲ့လမ်းတွေလဲရေရာပြီးပန်းတွေလဲဝေစာပြီးလို့ရေးထားပုံရတယ်လို့မဆိုနိုင်တကယ်အဖြစ်မှာကိုမလွဲမသွေပြည်သူလူထုဟာမိမိအသက်အိုးအိမ်စီးစိမ်အတွက်ရောနိုင်ငံရဲ့ဒီမိုကရေစီပွင့်လန်းလာရေးနဲ့ဖက်ဒရယ်ပြည်ထောင်စုအမှန်တကယ်ပေါ်ထွန်းလာရေးအတွက်ဒီမိုက်ကန်းရုပ်မာတဲ့စေအုပ်စုကိုအပီးတိုင်တိုက်ခိုက်ဖယ်ရှားရမယ်လမ်းဟာထင်းထင်းကြီးပေါ်နေပါပြီ။နှွေဦးတော်လှန်ရေးအတွက်အခွင့်အလမ်းနဲ့အလားအလာတွေအတိမတ်ပြုမှုတွေဟာလည်းပန်းတွေလိုဝေဝေဆဆာပွင့်လန်းနေတာကိုမြဝါထင်ထင်မြင်နေရပြီဖြစ်ပါတယ်ဒါတွေအတွက်စရေပိဆက်ခဲ့ရတာတွေကများလွန်းလှသလိုဆက်လက်ပြီးပြီးဆုံးအောင်မြင်သည့်တိုင်အာတင်မောင်းတင်ထားရမှာလဲမလွဲမသွေပါပဲအခုနောက်ဆုံးတင်ဆက်ခြင်းတဲ့ကြပြာကိုနားဆင်ကြည့်ကြပါတော့ကြပြာရေးသူလူငယ်ကြပြာဆရာလေးဟာတပိတ်တိုက်ပွဲမှာအစောပိုင်းကာလတွေမှာကိုဖန်စီခံရအကျဉ်းချခံရတဲ့သူဖြစ်ပါတယ်။
အခုလွတ်မြောက်ပြီးနောက်ပိုင်းသူရေးလိုက်တဲ့ကဗျာဟာအာနာလူစစ်အုပ်စုရဲ့လက်မညှို့စစ်တပ်ကကျေးလက်ကလူထုတွေကို PDF မနိုင်လို့ရွာမိရှို့လုပ်နေတဲ့ဖြစ်ရပ်ကိုဖော်ပြနေပါတယ်။ကဗျာတဲကလူငယ်လေးရဲ့ရွာကလေးဟာခွေးယူးတွေရဲ့အဆွဲတဖွေးဖွေးနဲ့အကိုက်ခံရလို့နှကန်းတွေစုပ်ပြတ်တတ်နေပြီတဲ့။ဒီလိုကျွန်တော်တို့ဆုံရှုံစတဲ့ရင်းနှီးထားရတယ်ဆိုတာခုထိနေနိုင်အသူများကိုသိစေချင်ပါတယ်။ရေရတဲ့လမ်းကိုတေးချတဲ့စခန်းထိစိုက်အောင်ဆက်လှမ်းကြချိန်မှာအခုထက်ပူပေါင်းပါဝင်နိုင်ကြမယ်ဆိုရင်ဒီကဗျာတွေကလို့အဖြစ်ဆိုးတဲ့ရွာတွေမြို့တွေလူတွေထပ်ပြီးအဆုံရှုံတက်တာနိုင်ပါလိမ့်မယ်။နှစ်နှခန်းကိုအစီပါတဲ့နှခန်းစိုးစေးနဲ့စိုးထားမဟုတ်ရင်စစ်ခွေးတွေကနင့်ကိုအနံ့ခံမိသွားလိမ့်မယ်။စာဦးရေငါနင့်အတွက်စာတစောင်းပို့လိုက်မိတယ်ပြီးတော့မှနင်စာမဖတ်တတ်မှန်းတတိရတယ်တော်သေးတာပေါ့ငါကစာသာပို့လိုက်တာနင့်လိပ်စာထက်မရေးထားဘူးငါမသိဘူးလေရွာထိတ်ကုတ်ကိုပင်ကတော့လက်နဲ့ကြီးထိပ်ပြီးကြိုးကျသွားတယ်နင့်နာမည်နဲ့ငါနာမည်ရေးထားတဲ့နေရာမှာတော့ကြီးရရတွေ့တယ်နင်ကန်ကောင်းတယ်ကြည်တောင်းကငါနာမည်တက်တဲ့ကိုဝင်သွားတာနင်ရွာကိုပြန်လာစရာမလိုတော့ဘူးဘာဖြစ်လို့လဲဆိုတော့ငါတို့ရွာလေးမရှိတော့ဘူးလေနင်မမြင်လိုက်ရတာပဲကောင်းတယ်ငါတောင်ခုထိမေးလို့မရသေးဘူးသူ့နှကန်းတွေကိုပြက်ထွက်အောင်ကြိုက်ထားတာစောင်းရသည်ရဲ့တွားရတွေလားစီရသည်ရဲ့သွားရတွေလားနင့်နှခမ်းတွေကိုဂယူးဆိုင်ပါစာဥရာနှွေဦးလေးကဗျာကဗျာလေးကဝေဦး